အောင်နေကမရချမ်းမရိုက်ကမရချမ်းတော့မင်းသားဆင်းညစ်ပြီအော်ဟောဆင်းညစ်ပြီမင်းသားပြောမှာစီဝဆုံးကနော်မအဲ့ဒီဟာကြီးပြောဒီမှာကျတော့အလှထတာမရှိတော့အော်ဟုတ်မင်းတို့မတို့ထိုးတာကောင်းကြိုးဆင်းညစ်ပြီဟိုညစ်ပြီတော့ကြည့်ဟိုညစ်ပြီကိုโอเค1 2 3တော့မင်းရရနော်ဟုတ်ပြီဟုတ်မင်းတို့ကနေလို့တော့တေးရတော့စားမယ်โอเคရရတော့ပြင်ရတော့1 2 3ကျွန်တော်ဒီနေ့မှာတော့စီဝဆုံးကအကြောင်းရင်းတော့မှာပါဒီနေ့ဗီဒီယိုကတော့စီဝဆုံးကအကြောင်းကျွန်တော်လေးရတရှိတယောက်ရှင်းတော့မှတင်ပါတယ်အဲ့တော့ဗီဒီယိုစိုက်ကြရ let's go အဲ့တော့စီဝဆုံးရဲ့ပုံစံမှာသူကနှစ်တိုက်ပေါ်မှာနေတဲ့ပုံပေါ့နော်သူ့ရဲ့ပုံစံကသူကကြောဘက်မှာကျတော့သူကမီးကောရှိဝမ်းဘက်ကအနက်ရောင်ပေါ့နော်နေပေါ့နော်ဥကောင်းသေးပြီးတော့နှုတ်တီးရဲ့မာတယ်နှုတ်သီးမာရောနော်ဥကောင်းသိန်းနှုတ်သီးမာနဲ့အရွယ်စားကတော့စာကင်းကအရွယ်စားရှိပြီးတော့ဗောနော်ပြန်ငှက်တဲ့ပုံစံတူပါတယ်ဗောနော်စီကဆုံးငှက်တကောင်ငှက်တိုက်ပြုတ်ပြင်းနေပုံဗောနော်ဒီမှာဆိုသူတို့အဲ့ရငှက်တိုက်ကအမ်ဘက်ကနေရတာဗောနော်အောက်ပါတယ်အမ်ဘက်ကနေရတာဗောကျွန်တော်စားတဲ့ငှက်တိုက်က အမ်ဘက်ကပါဒါပင်မဲ့အဲ့ဒီအမ်ဘက်ကဆုံးငှက်ဥပေါ့နော်သူကတက်တက်ရင်းကြီးပြီးတော့စာကင်းငှက်ဥနဲ့တူပါတယ်စီကဆုံးငှက်ဥကအရန်သေးပြီးတော့ဗောနော်သူကစီကဆုံးငှက်ဥနေတော့အရန်ဆောက်တက်ပါတယ်ဗျအရန်ကောင်းတယ်မိခင်ပေါ့စီဝဆုံးကတည်းကအများဆုံးပေါ့နော်နေထိုင်သူကကြောက်ဆောင်ရအကျိုးတွေမှာသူတို့အများဆုံးနေထိုင်ကြတယ်သူတို့အမှပဲအစာချက်အဲ့ဒီမှာပဲနေရောနော်နေပဲဆိုတော့တိုင်နှန်းနေရရှာပါတယ်အုပ်စုကနေကြများတယ်ပေါ့နော်သူတို့ပေါ့နော်လူနေအိမ်တိုင်မှာသူတို့အတိုက်ဆောင်တဲ့ပုံစံပေါ့နော်အများကြီးပဲလေးအများကြီးပေါ့နော်ဘယ်တော့မှဆို4 5ကတော့ခုကတော့မြင်တွေ့ရတယ်တော်တော်များတယ်သူကအမျိုးအုပ်စုကနေကြပါတော့တိုက်ရအောင်တော့သူကအမီးတူတယ်ပေါ့နော်ဒီငှက်ကျွဲသူငှက်ကအမီးတူတော့အញ្ញပြန်နေပါရမ်းညံနေပြန်တန်းနိုင်တဲ့ချိန်မှာအញ្ញညံပါတယ်ပြီးတော့သူတို့ကနေပေါ့နော်ညပတ်အချိန်မှစရပေါ့နော်သူတို့တနေ့ကုန်ပြန်တန်းနိုင်တဲ့ဆိုင်ရဲသူတို့ပိုင်ဆိုင်ရတဲ့ငှက်တကောင်လေးဖြစ်ပါတယ်တော့သူတို့ငှက်တိုက်တယ်သူတို့အစုံးနေရနေမှာသူတို့ခိုင်မာနဲ့သူတို့တိဆောက်ကြတယ်ပေါ့နော်ပေါ့နော်တပေါင်းရနဲ့သူကတပေါင်းရပြီးတပေါင်းတကူးရတို့မှာပေါ့နော်သူကတပေါင်းကမှသူကသူတို့ရဲ့အိမ်မျိုးပေါ့နော်စောက်ကြတယ်ပေါ့နော်ဒီစီရဆုံးကမိခင်ငှက်ကနေပေါ့နော်တားပေါင်ညာကိုနေလာကြာရှည်ဆိုတော့သူကနေပေါ့နှစ်ပေါင်းညာနဲ့သူကကျိုးမွေးဆောက်တယ်ငှက်ငယ်များအရွယ်ရောက်မှတော့သူကအဲ့ရတိုက်ကနေဆင်းချတယ်ပေါ့နော်ဆင်းဟုတ်ပါတယ်ရှင်တော့ပေါ့နော်ရခင်ကပေါ့နော်ငှက်တိုက်ရှာဖွေသူတွေကပေါ့နော်ဒီဇွန်ငှက်တိုက်ရှာဖွေရသူတွေကပေါ့နော်ကျိုးညာပုံမှာကြောက်ဆောင်ကမ်ပါညာပါတွေကိုသူကတော့ငှက်တိုက်ညာကိုစွတ်စားဒီမျိုးကြောက်ဟွာတွေမှာရှိရဲ့ငှက်တိုက်ကိုစွတ်စားတဲ့သူကလာပြီးတော့ယူပါတယ်အခုတရင်းရာကြီးတိုင်းပေါ့နော်ဒေတာကြီးအတွင်းမှာမိတ်ညိုဘုံအင်းညိုကောတောင်းညိုတို့ရဲ့ကောတောင်းညိုတို့မှာသူကလူနေအိမ်ပေါ့နော်လူနေအိမ်မှာသူကအဲ့ရဲ့စီစုံကစီဝါညစ်မွေးညိုပြီးတော့အဲ့ဒီကငှက်တိုက်တွေကိုသူကနေပြန်ပြီးတော့စီဝါချင်းပြန်ရောင်းချကြတယ်ပေါ့နော်ဒီလိုမျိုးပေါ့နော်စီဝါထုံးငှက်ကိုမွေးညိုတဲ့အခါမှာတော့စီဝါထုံးငှက်များပေါက်ဖွားနေထိုင်ပြီးတော့နော်အနေရာတွေပတ်ဝန်းကျင်တို့သူကတေးချာလှရပနဲ့ဖန်တီးထားတယ်တဲ့။အမို့နော်စီမဆုံးငှက်တရားပေါ့နော်နုကလာပါတဲ့နေရာမှာနေပြီးအဲ့ရဲ့ငှက်တိုက်ကိုခဏထုတ်လုပ်တယ်နော်။ဟုတ်ပါတယ်အဲ့ခဏထုတ်လုပ်ပါတယ်ပြီးတော့ပေါ့နော်ဒီမျိုးစီမဆုံးငှက်တိုက်တွေတော့ဟင်းစားအဖြစ်ဟင်းအဖြစ်စားသုံးနိုင်ပြီးတော့တဲ့သူဆေးဘက်ဝင်တယ်ပေါ့နော်ဒီငှက်တိုက်ကဆေးနှစ်အသုံးပြုနိုင်တယ်တဲ့။ပေါ့နော်မြန်မာနိုင်ငံငှက်တိုက်ကိုတော့တဘာဝတစ်တော်ထွက်ပေါ့နော်တန်ရန်ဇာရပစ္စည်းအဖြစ်သတ်မှတ်ထားတယ်ဒီငှက်တိုက်ကိုတန်ရန်ဇာရတဘာဝထွက်တန်ရန်ဇာရဒီမြန်မာနိုင်ငံသတ်မှတ်ထားတယ်ပေါ့နော်ဒါကြောင့်ပေါ့နော်သူကငှက်တိုက်ထုတ်လုပ်ပေးပြီးပေါ့နော်စီရဆုံးငှက်ခင်းကကိုတဲ့ညုံမပြုတ်ပြီးမှုပေါ့နော်ညုံမပြုတ်စေအောင်တတိထားပါတယ်ပေါ့နော်ဟုတ်ပေါ့နော်
မတူညီပဲနဲ့ပေါ့ညို့အဖိုးတန်ကတိုင်ညင်နေရဆိုတော့ပေါ့နော်ဒီရွယ်သုံးကရှားပါပြီးတော့ပရိုင်းတန်ညာကျဲတော့ပြီးတော့နော်အားရတဲ့ညာဆိုပါဝင်နေအဲကြောင့်အဖိုးတန်ချင်းဖြစ်ပါတော့ဒီကောက်ပါပဲကျွန်တော်ဒါဒီမှာဆိုအကြောင်းတိရှိကြောက်ကျွန်တော်ရှင်းပြထားတာပဲနေပါတယ်ဒီဗီဒီယိုကြည့်နေတာ like နှိပ်ပြီးတော့ကြပါဦးဗီဒီယိုရဲ့ like subscribe လုပ်ပြီးတော့ကြပါကြအောင်မဲ့ဒီကပကောနာဗီဒီယိုမှာတန်တေးနေတာတဲဆုံးကြည့်ကြပါအောင်မဲ့ပိုင်းမှကြဟောမင်းတကောင်းနဲ့မင်းသားတော်တယ်အဲပတ်စံကိစ္စတော့နောက်မှပဲဆိုင်မှာဆင်းနေတော့အာရရဖိုက်တိုင်းနောက်မှဆိုင်မှာဆင်းနေရမီရိုမရိုးလေးအေးပေးတော့အေးတော်ပေးရတော့ဗီဒီယိုဝါအတက်ကပူးဝရောက်ကိုဟောကိုငါပြောရအတန်းနေပါနေလောကတေးကြချိတ်ပြပါဒီဒါပြီးသွားရင်နောက်နားချိန်ရှိပြီပေါ့နော်ပြီးတော့မှနောက်တစ်ဗီဒီယိုထပ်တင်မယ်မင်းသားခဏတော့နားရနော်ပြီးရင်ဟိုဆိုင်လေးရောက်နေတော်မင်းတို့ကနေနောက်မှဆိုင်ရဆွနေမယ်ရခဏနားမယ်အဲ့ဟိုမင်းသားရဲ့အချင်းလေးချက်ပြောဟဲ့နေမင်းသားရဲ့ဆော့ဆော့ထကောနဲ့ငါရင်အဲ့လောက်ပြန်ဆိုးပါဘူးဟိုတော့နည်းနည်းစားသိမရဘူးဟဲ့နင်ဘလို့ယူရရှာခေါ်တာလေအဲ့ဒါကျွန်တော်ခေါ်ရမို့ဟိုကောင်အေးနေကောင်မင်းပြောတာနော်မရဘူးနာမလုပ်နိုင်ဘူးငါကောင်ကလည်းမရနည်းကနေပို့ကျွန်တော်အစင်ရောက်လို့ဝင်မယ်ဒီတကားတိတ်အစင်နေဆိုနောက်တကားကိုတေးချလို့ဝင်မယ်တရားဟုတ်ပြီအေးနောက်တစ်ခါအစင်နေဒီမှာမနေနဲ့ပါကျူးတယ်ပြန်လာဟုတ်ကဲ့အနေရောက်နေညစစားဟဲ့ရောက်မင်းခေါ်ရတဲ့မင်းသားမင်းတင်တော့တဲ့ပရိုဂျူငါ့ကိုပြောနေမင်းကဘလို့လုပ်ဟဲ့ကျွန်တော်တို့ကစားတယ်မရဘူးရုပ်ကနေကျော်မင်းသားနဲ့တွေ့ကျော်ထိတ်ရတာဗျာအေးနောက်တကားကျရင်စောက်ဆုံးမတည်နော်ငါပါးရိုက်ခံမင်းကိုပါထိုက်ရဟုတ်ကျွန်တော်တေးချရှာတိုင်းအေးအစာကိုကြည့်တော့ရှာဟုတ်ဒါစားပြီးရှင်ပြီးရင်နောက်တကားရိုက်မယ်နော်မင်းသားရောမင်းသားကမုတ်တော့စားပြဟိုနောက်ကဈေးဆိုင်မှာအေးဒီတိုင်းပြောခဏနေလို့ရှင်ခဏနောက်မင်းသားတယောက်နဲ့ထပ်ဟိုရရအောင်မယ်လို့ဟောဆရာကွာပါကျိုးတော့မယ်ခဏရောငါထိုင်လိုက်ပါအောင်မယ်